စစ်အရာသာ Grand Palace မြန်မာ Coffee Mix အဲလက်ရှိခံစားချက်ရေဒီလိုတော့မရှိဘူးညီမ single ပါပဲ single ဖြစ်ရတဲ့ချက်ကလာလက်လက်တာပေါ့နော်လက်လက်တယ်ဟို RS ဆိုလို့ဒီလိုညီမကတော့ရည်စားထားတာတော့ညီမ relationship တစ်ခုကိုအဲထားတာညီမပျော်ခြင်းလို့ပေါ့နော်ကိုစိတ်ချမ်းသာခြင်းလို့ရည်စားထားတာပေါ့နော်အဲ့ဒါကိုချုပ်ချယ်တာတွေတဝင်းတူတာတွေလာလုံနေကြတော့ရည်စားထားတာပျော်ခြင်းလို့လေစိတ်ဆင်းရဲပုံမှာမဟုတ်တာအဲ့လိုမျိုးဆိုတော့ညီမ relationship ကိုမကြိုက်ဘူးလို့မျိုးကိုယ့်ရဲ့ဟိုကောင်လေးကဒီလိုမျိုးဖြစ်နေခဲ့မယ်ဆိုတော့မကြိုက်ဘူးပေါ့နော်ကိုနားလည်ပေးရင်တော့ပြောကြကောင်းမှာပေါ့ဟုတ်ကိုအကြိုက်ကတော့ဟို interview တွေမှာလည်းပြောရတဲ့အတိုင်းပဲပေါ့နော်ညီမကိုအဲကလေးတယောက်လို့ဂယူဆိုင်နားလည်းချစ်ပေးရတဲ့သူမျိုးပေါ့ဟုတ်ဘလို့သင်ခန်းစာရေးပြီးလဲဆိုတော့အဲ့လိုမျိုးတော့တိတ်တော့မရှိဘူးဒါပေမဲ့ကောင်လေးဒါပေမဲ့ပါလဲတခုတော့ရှိရပါတော့အဲ့လိုမျိုးနောက်အဲ့လိုရည်သားထားပေးခဲ့လို့ရှင်ဓာတ်ပုံလေးပါတူတွဲမရိုက်တော့အဲ့ဒါလေးတခုတော့ညီမအစိတ်ထဲမှာကိုယ်ကို remind လုပ်နေရပါတော့အဲ့လိုမျိုးဓာတ်ပုံနောက်ဆိုဓာတ်ပုံလေးကိုယ်ချစ်သူနဲ့ရိုက်လိုက်ပြီမဲ့အခုကကလေး messenger ရေးပဲအကောင့်နေပါရတယ်တိတ်ဟိုစိတ်ချရတာမဟုတ်ဘူးတယောက်ကိုပို့လိုက်မိရပါညာဖြစ်ဖြစ်ဆိုလို့ရှင်လဲပြန်ွားနိုင်တယ်လေးသီလားဘသူစီကဘသူလဲတော့ဘလို့လဲတော့မသိပဲဒါပေမဲ့နည်းနည်းသိမစိတ်စိတ်မချတော့လေဘာမှမလုပ်တာကောင်းပါလေကိုယ့်ဘက်ကကာကွယ်ထားတာအကောင်းဆုံးပါပဲဟာအသေးတော့မကွယ်ဘူးတခါမှကွယ်ဘူးဟုတ်တယ်ညဘလို့ပြောမလဲညီမအဲ့အတွက်အချက်ကအရေးမကြီးဘောနော်အဲ့လိုအရေးမကြီးဆိုလို့မျိုးဟာဟိုမရှိလဲနေနိုင်တယ်ပေါ့နော်အဲ့လိုမျိုးလုံးဝကြီးအချက်ကိုအရန်ကိုကိုယ်အဲ့လိုပုံစံမျိုးယူရမဟုတ်ဘူးသူတို့ရှိလို့ရှင့်ညီမခုနပြောသလိုပေါ့နော်ဒီစားထားတာညီမပျော်ခြင်းလို့ညီမစိတ်ချမ်းသာခြင်းလို့ထားတယ်ညီမကိုစိတ်ဆင်းရဲအောင်လုပ်တယ်ဆိုလို့ရှင့်တော့ညီမအဲ့ဒီဟာကိုညီမအဲ့ဒီ relationship ကိုညီမ break up လုပ်လိုက်တယ်ဒါပဲအဲ့တော့ညီမအသေးမကွယ်ဘူးအဲကြာရင်တော့အသက်ကြီးရောက်ကြတာကိုကိုကိုရီးယားရဲ့မှာဆိုလို့ရှင့်ဟိုဟာဆယ်ဟွန်ဆယ်ဟွန်ကတော့ exo အဖွဲ့တွေကအဆိုတော့သူ့ကိုကြိုက်တယ်ညီမဟုတ်ပုံပေါ်မိလားဆိုတော့အဲညီမအခုလက်တလောကမှာလေ Warden Fire ဆိုရဲအဲဇလန်တပုတ်ထရမင်းသားညီမ type နဲ့လုံးဝတပုံစံနဲ့ပြီးတော့ Vampire Diary ဆိုတော့အဲ့ဒီဟိုသွေးဆုပ်ပုံအောင်ကအဲ့ဒီကားတွေက Damon Salvatore ဆိုရဲဟိုမင်းသားညီမရဲ့ type လုံးဝညီမ type ပဲညီမအဲ့လိုမျိုးနဲ့အဲခက်ဆူဆူလို့ပြောရမလားခက်ဆူဆူအရင်ဘယ်လိုပြောမပြောတော့ဘူးဘယ်လဲအဲညီမဟိုပေါ့နော်ဘယ်လိုမျိုးညီမကတော့ကလေးဆန်နေဒါပေမဲ့ तू ကတော့ရေကျက်တည်ကျိန်ရေကျက်တည်ငိန်နေတည်ငိန်တာမျိုးပေါ့နော်အဲ့လိုမျိုးသဘောကျဘာပြောချင်လဲဆိုတော့အသေးမကွေးပါနဲ့လို့ပဲပြောချင်တာပေါ့တော့ကွေးစရာလည်းမလိုဘူးလေဒီလားဘာလို့လဲဆိုတော့ဟိုကို့ဘဝနဲ့ကိုဘယ်ဟိုညီမဆိုလို့ချင်းအဲ့လိုမျိုးကို့ကိုလေဟိုတငယ်ဟိုကြီးစားမှမဟုတ်ဘူးတငယ်ချင်းလည်းကို့အတွက်ကို့ကိုကွာစိတ်ဆင်းရဲအောင်လုပ်တယ်ကို့စိတ်ညစ်နေတယ်ဆိုအဲ့ဒီဟာမျိုးညီမဝေးဝေးရှောင်လိုက်တယ်ညီမအတွက်ပျော်စရာကြီးအများကြီးပဲသူတို့မရှိလို့ဘာမှမပြောညီမစိတ်ကညီမတစ်ခုပဲကို့စိတ်ချမ်းသာဖို့ပဲအဲ့ဒါမကွယ်ပါနဲ့စိတ်ချမ်းသာအောင်နေပါစိတ်ချမ်းသာလို့ရှင်ဟာလုံးဝကပျော်နေဒါတွေသိပ်ပျော်ကောင်းနေမှာမရှိတော့ဘူးဘယ်လိုကုစားမလဲဆိုတော့ညီမလည်းသိပ်တော့မကုစားတတ်ဘူးဒါပေမဲ့ဟိုညီမအဲ့လိုမျိုးကောင်လေးတယောက်နဲ့ပြတ်တယ်ပါညာဆိုညီမ shopping ထွက်လိုက်တယ်အဲ့လိုမျိုးတကယ်ချင်းညီမအမြင်အဲ့လိုပါပဲအဲ့လိုမျိုးသိပ်ပျော်ခံစားမှာမရှိဘူးညီမတကယ်ညီမကကြတော့ဘယ်လိုဆိုညီမဟိုအဲ့လိုမျိုးစိတ်ဆင်းရဲညီမစိတ်ဆင်းရဲလာပြီစိတ်ညစ်လာပြီဆိုအဲ့ဒီနာအဲ့လိုနာမှမနေတော့ဘူးအဲ့ဒါပါပဲဒါအစိပ်ပိုင်းပြပြင်ရဲဆိုတော့ဘယ်မှမပြင်ချင်ဘူးညီမဒီတိုင်းပဲတိုက်တယ်အဲ့လိုမျိုးသာအဲ့လိုမျိုးတွေတော့ရှင်ဖက်တီပါရလောက်တော့လောက်ကြည့်လောက်ချင်တာပေါ့နော်ဒါပေမဲ့လည်းကြောက်တယ်သူ့ရဲ့အဲ့ညီမအဲ့လိုမျိုးတခုတခါအဲ့ဟိုဒီလိုမျိုးခွဲစိတ်ဖို့အကြီးကြီးမပြောနဲ့အဲ့လိုမျက်တောင်လေးပါလိညီမတခါမျက်တောင်ဆက်ဖို့စဉ်းစားဖို့တယ်အဲ့မျက်တောင်ဆက်မဲဆိုပြီးစဉ်းစားတော့ရှိသေးတယ်နောက်တစ်ကြာ face မှာပို့စီးတက်လာတော့ဟာမျက်တောင်လေးရနေအကောင်နေဟာညီမအဲ့လိုကြီးကြောက်တယ်အဲ့လိုဆိုလေကိုလုံးမယ်ဆိုလို့ရှိရင်အဲ့လိုမျိုးဟာတွေကဟန့်တားတော့ညီမမလုပ်ဖြစ်ဘူးဟုတ်အဲညီမအဲ့လိုမျိုးလာတဲ့ကောင်မလေးတွေတော့လာတယ်သဘောကျတယ်အဲ့လောက်ပါပဲဟုတ်အဲ့လုတ်ရုပ်ရှင်လဲဆိုလို့ရှင်ရေညီမအပေါင်ဖြစ်မယ်ထင်တယ်ဘာလို့ညီမကလေညီမတို့ခုနိုင်ငံခြားပန့်ပါဆိုသူတို့ကညီမကနေရောဆိုလေညီမတို့ကြတော့အားကစားမလုပ်တော့လေဂျင်းနေပါကြီးမဆော့တော့ကြပေါင်နေပါရဲ့လည်းနည်းနည်းလှုပ်ဖြစ်နေညီမအဲ့လိုမလုံးဝချစ်ချစ်လေးလေးကလေးနေပေါ့နော်အဲ့လိုမျိုးလိုချင်တာအဲ့လိုချစ်ချစ်လေးလေးခဏကိုချစ်ချစ်လေးပြအောင်တော့ဂျင်းဆော့ရတယ်ဟုတ်